ဒီ ကစား နီး ကတော့ ဒါ အခြေခံ ကစား သမား ရဲ့ အတွက် အထူး တင်တော်တဲ့ ကစား နီး ဖြစ် ပါတယ် ဘာလို့ तू က ဟို ခန္ဓာ ကိုယ် လဲ ထိခိုက် တယ် မရစေဘူး တက်တောက် တက်တာ နဲ့ ကစား လို့ ရတယ် ပြီးတော့ နောက် ကျော် က အစီ တွေ ကို လဲ ကျစေတယ် နော် အဲ तू က ဆွဲတဲ့ အချိန် မှာ လေ ကို ထုတ် ရမှာ နော် ရှူမယ် ထုတ်မယ် ရှူမယ် ထုတ်မယ် လက်မောင်း က ဆွဲနေပြီမဲ့ तू အဓိက เออဒီကစားနေရလဲနောက်ကြောကစားနေပဲပေါ့သူကတော့နောက်ကြောဒီဘေးအစွန်နေတော့ဒီအတွင်းဒီအဘက်တွေအကုန်လုံးထိအောင်ကစားလို့ရတယ်ဒါသူရဲ့လက်ကိုင်းနဲ့အနေထားမှာမူတည်ပြီးတော့ကြောကကစားသူကဘယ်နေရာမှာအစီပိုးထူနေလဲဘယ်နေရာမှာပုံများနေလဲအဲ့ဘက်မှာမူတည်ပြီးတော့လက်ကိုင်းနဲ့အနေထားအပေါ်အောက်ဘေးအဲ့ဒါပြောင်းလဲသွားရင်ခုံနေမြန်အဲ့လိုပဲကွာသွားတာပဲသူကတော့ကြောကတော့အပေါ်ရောက်အကုန်များတယ်သူဆိုတော့ မျိုးမျိုးကြောင်းမှုကြောင့်ကစားရတယ်သူရဲ့အဓိကအထီရောက်ဖို့ကလည်းကစားတဲ့အခါအခုနကလည်းပဲဆွဲတဲ့အခါလေထုတ်ဖို့ပါပဲဟူးဟူးဟူးလက်ကဆွဲထားတယ်နောက်ကြောမှာညှက်အားသုံးမယ်ဆွဲတဲ့အခါကျရင်ဒီလိုရှင်လေးကိုအဲ့လိုကော့ကော့ကြီးဆွဲတဲ့အခါကျတော့နောက်ကြောကအစီတွေကိုပို့ပြီးတော့လောင်ကျွမ်းစေတယ် အဲ့တော့ဒီကစားနည်းကလည်းနောက်ကြောကစားနည်းပဲနောက်ကြောကစားနည်းဆိုတော့သူကတော့အဓိကတော့ဒီဘေးကကြောကအစီတွေကိုကြတာဖြစ်တယ်အဲ့တော့သူကအဲကစားတဲ့ခါကျလို့ရှိရင်ဒါနောက်ကြောအစီကြဖို့ဆိုလို့ရှိရင်တော့ကြောကအဲ့လိုလိမ့်လိမ့်ပြီးဆွဲရတာလိမ့်တာပေါ့ကြောကလိမ့်ပြီးဆွဲရတယ်ပြီးတော့သူကလည်းခုနကကစားရတဲ့အတိုင်းပဲဆွဲတဲ့ခါကျရင်လေကိုထုတ်မယ်ဟူးဟူးဟူးအဲဆက်ရအောင်ဆူးဆက်ရမှာ ဒီနောက်ကျော်တပြင်းလုံးကိုညှက်ပြီးတော့ကစားရမှာเนาะပြီးရင်သူကတော့ဘယ်ညာပြောင်းပြီးတော့ကစားရတယ်ကစားနေပေါ့တစ်ဖက်တည်းကစားလို့တော့တစ်ချမ်းတည်းပဲအစီအကျပြီးတစ်ချမ်းတော့တုံနေပါပေါ့အဲ့တော့သူကတော့ရိုးချင်တဲ့လွယ်ကူတဲ့ဒါနဲ့ခါးအနေထားကိုတော့ကိုအတန်းနိုင်ဆုံးတော့ခါးကိုတော့ကော့ထားတင်တယ်ပေါ့နောက်မဆိုရင်အလေးများရင်ခါးနာတယ်တဲ့ဒါနဲ့သူကတော့အစီချရတယ်ဆိုတော့ဒီအလေးကတော့သိမ်းများစရ
쇠.